အချမ်းသာဆုံးတစ်ထေးဘီလီယံနာ Elon Musk ကတော့ဂျွန်လ12ရက်နေ့မှာကမ္ဘာပထမဦးဆုံး trillion နာတယောက်အနေနဲ့စည်ရင်းဝင်သွားပြီဖြစ်ပါတယ် trillion ဆိုတာကတော့တန်းပေါင်းတစ်တန်းကိုပြောတာပါတစ်ရက်နောက်မှာ3ည12လုံးပါဝင်ပါတယ် Elon Musk ကဂျွန်လ12ရက်နေ့မှာသူပိုင်ဆိုင်တဲ့အာကာသကုမ္ပဏီတစ်ခုဖြစ်တဲ့ SpaceX ရဲ့ stock share တွေကိုအများပြည်သူကပါဝယ်ယူလို့ရအောင်လို့ stock ဈေးကွက်ပေါ်မှာတင်ပေးခဲ့ပါတယ်ဈေးကွက်ဖွင့်ပြီးတော့နိုင်ပိုင်းအတွင်းမှာ Elon Musk ရဲ့ပိုင်ဆိုင်မှုက1.11 trillion ဖြစ်သွားခဲ့တာပါ SpaceX ရဲ့ stock ဈေးကွက်မဖွင့်ခင်သူ့ရဲ့ပိုင်ဆိုင်မှုကတော့ American dollar 980ကနေ800ဘီလီယံဝန်းကျင်ရှိပါတယ် Elon Musk အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်နေရတဲ့နောက်ထပ်အကြောင်းတစ်ခုကတော့သူ့ရဲ့ Tesla ကုမ္ပဏီပါ။ဟောမှာအကောင်းဆုံး EV တွေနဲ့ AI စက်ရုပ်တွေကိုထုတ်လုပ်ပေးနေတဲ့ကုမ္ပဏီဖြစ်ပါတယ်။ Elon Musk က Tesla ကုမ္ပဏီရဲ့ share တွေကိုလည်းအများဆုံးပိုင်ဆိုင်ထားတဲ့သူဖြစ်ပါတယ်။ Elon Musk က trillionaire တယောက်ဖြစ်လာတာနဲ့ပတ်သက်ပြီးတော့သူ့ရဲ့ဝန်ထမ်းတွေအခုလိုမျိုးပွင့်လင်းလင်းပြောခဲ့ပါတယ်။တကယ်လို့တယောက်ကငါ့ကိုဒီလိုမျိုးဖြစ်လာလိမ့်မယ်လို့အရင်ကပြောခဲ့မယ်ဆိုလို့ရှိရင်မင်းစေးကြောင်ပြီးယူနေရပဲဖြစ်မယ်ဘာလို့လဲဆိုတော့ငါကဒီကုမ္ပဏီပျက်စီးသွားလိမ့်မယ်လို့ထင်ခဲ့တာလို့ပြန်ပြောမိမှာပဲလို့ Elon Musk ကရီမောပြီးတော့တုံ့ပြန်ခဲ့ပါတယ်။သူက SpaceX ကုမ္ပဏီကိုစတင်တည်ထောင်ခဲ့တုန်းကဒီ SpaceX ကုမ္ပဏီရဲ့အောင်မြင်နိုင်ခြေက10%ပဲရှိတယ်လို့တွေးခဲ့တာပါ။ဆိုတော့နည်းနည်းလေးစိတ်ကူးယဉ်ကြည့်ရအောင်တကယ်လို့များ Elon Musk ရဲ့ပိုင်ဆိုင်မှု1.11 trillion ကိုမြန်မာနိုင်ငံသားတွေကိုအညီအမျှခွဲပေးလိုက်မယ်ဆိုလို့ရှိရင် American dollar 2108ဒေါ်လာဝန်းကျင်ရကြမှာဖြစ်ပါတယ်။အဲ့ဒီပမာဏကိုအခုလက်ရှိဒေါ်လာပေါက်ဈေးနဲ့တွက်လိုက်မယ်ဆိုလို့ရှိရင်တော့လူတအုပ်ကို800ဝန်းကျင်ရမှာဖြစ်ပါတယ်။တကယ်လို့အခုကြည့်နေတဲ့သူကို Elon Musk ကသူ့ရဲ့ပိုင်ဆိုင်မှုတွေခွဲဝေပြီးတော့ပေးခဲ့မယ်ဆိုလို့ရှိရင်ဘာလုပ်ချင်လဲ comment တွေမှာပြပြခဲ့ကြပါအောင်။ဆုံးဖြတ်ယူပေးခဲ့ကြတဲ့အတွက်အားလုံးကျေးဇူးအများကြီးတင်ပါတယ်။